ပြီးခဲ့တဲ့ရက်တွေအတွင်းကဟစ်စ်ဘူလာနဲ့ဟာမတ်စ်အဖွဲ့အစစ်မြစ်ခေါင်းဆောင်တွေတပ်ဖြတ်ခံရမှုဖြစ်စဉ်တွေနဲ့ပတ်သက်လို့အီရန်နဲ့မဟာမိတ်တွေကအစ္စရေးကိုပြစ်တင်ပြီးတုံ့ပြန်မှုအသည့်ဖြစ်နေချိန်မှာပဲအင်မတန်မတည်ငြိမ်တဲ့အခြေအနေတစ်ခုရှိနေတယ်ဆိုပြီးပြည်သက်နိုင်ငံကတတိပေးတယ်လို့လေဘနွန်နိုင်ငံကနေပြည်ပနိုင်ငံသားတွေအမြန်ဆုံးထွက်ခွာဖို့တိုက်တွန်းမှုတွေဟာလေအောက်တိုဘာ၄ရက်နေ့မှာပို့ပြီးတော့တိုးလာခဲ့ပါတယ်လဘနောအခြေဆိုင်အီရန်ကြောထောက်နောက်ခံပြုဟစ်စ်ဘူလာအဖွဲ့ကသူတို့တိုက်ခိုက်သမားတွေဟာညပိုင်းအတွင်းမှာအစ္စရေးမြောက်ပိုင်းကိုရော့ကက်ဒုံးကြီးတွေဒရက်ဆက်ပစ်ခတ်တယ်လို့ထုတ်ပြန်ထားပါတယ်ဟစ်စ်ဘူလာအဖွဲ့ကတော့အော်တိုဘာလဂါဇာစစ်ပွဲဖြစ်ပြီးနောက်ပိုင်းကလေးကအစ္စရေးတပ်ဖွဲ့တွေနဲ့အကြောင်းနေ့စဉ်နေ့ပါအပြန်အလှန်ပစ်ခတ်မှုတွေရှိနေကြတာလည်းဖြစ်ပါတယ်လေဘနွန်ဘက်ကနေရော့ကက်ကြီးဘူး30ပြစ်လွတ်လာကြောင်းနဲ့အများစုကိုကြားဖြတ်ဟန့်တာခဲ့တယ်လို့အစ္စရေးစစ်တပ်ကပြောပါတယ်။ဟစ်စ်ဘူလာနဲ့ဟာမတ်အပါအဝင်အီရန်ရဲ့မဟာမိတ်လက်နက်ကိုင်အဖွဲ့တွေစီကနေအဓိကကြားတဲ့စစ်ရေးလှုပ်ဆောင်မှုရှိလာမယ်လို့ကြိုတင်တွက်ဆပြီးအစ္စရေးကအထူးတက်လှမ်းနှိုးဆော်ထားပါတယ်။အဂုလ၄ရက်မှာတောအယ်ဗစ်မြို့စင်ကျင်ဖုံးတစ်ခုမှာဓာတ်ထိုးတိုက်ခိုက်မှုတစ်ခုအတွင်းလူနှစ်ဦးသေဆုံးသွားတယ်လို့ဆရာဝန်တွေနဲ့ရဲတွေကပြောပါရယ်အဲဒီတိုက်ခိုက်မှုဖြစ်စဉ်မှာရန်ပြုတ်ကျွလွန်သူဟာတိမ့်ပိုက်ခံအနောက်ဘက်ကမ်းဒေသကပါလက်စတိုင်းတအုပ်ဖြစ်ပြီးသူကတော့အစ္စရေးရဲတွေကရှင်းလင်းခဲ့ပြီးတဲ့နောက်သေဆုံးသွားတယ်လို့သိရပါရယ်တစ်ချိန်တည်းမှာပဲအစ္စရေးတပ်ဖွဲ့တွေဟာဂါဇာကမ်းမြောင်ကိုဆက်လက်ပုံကျဲတိုက်ခိုက်နေတယ်လို့ဝိုင်းပက်ခံထားရတဲ့ဟာမတ်စ်ထိန်းချုပ်တဲ့နေမြေကတာဝန်ရှိသူတွေနဲ့မျက်မြင်တွေ့သူတွေကပြောပါရယ်အစ္စရေးတောင်ပိုင်းကိုပါလက်စတိုင်းဟာမတ်စ်အဖွဲ့ကအော်တိုဘာလ9ရက်နေ့မှာတိုက်ခိုက်ခဲ့မှုကြောင့်အစပျိုးဖြစ်ပေါ်တဲ့ဂါဇာစစ်ပွဲဟာဆယ်လနီးပါးကြာမြင့်လာပြီးဖြစ်ပေမဲ့စစ်ပွဲအဆုံးသတ်မိတ်လမ်းကိုမမြင်ရသေးပါဘူးလက်ရှိအခြေအနေအရလေဘနွန်ရောက်မိမိတို့နိုင်ငံသားတွေအမြန်ဆုံးထွက်ခွာကြဖို့သက်ဆိုင်ရာနိုင်ငံတွေနဲ့အစိုးရတွေကတိုက်တွန်းချက်တွေထုတ်ပြန်ထားပြီးအခုနောက်ဆုံးမှပြင်သစ်ကနေဒါနဲ့ဂျော်ဒန်နိုင်ငံတွေကလည်းအလားတူတိုက်တွန်းချက်တွေထုတ်ပြန်လာခဲ့ပါတယ်။အင်မတန်မတည်ငြိမ်တဲ့လုံခြုံရေးဆိုင်ရာစိုးရိမ်ရမှုအခြေအနေကြောင့်ပြည်သစ်နိုင်ငံသားတွေလေဘနွန်ကိုခရီးမသွားဖို့အရေးတကြီးတိုက်တွန်းထားသလိုလေဘနွန်မှာရောက်နေတဲ့ပြင်သစ်နိုင်ငံသားတွေအနေနဲ့အမြန်ဆုံးအဲ့ဒီနိုင်ငံကနေပြန်ပြီးတော့ထွက်ခွာလာဖို့တိုက်တွန်းထားတယ်လို့ပြင်သစ်နိုင်ငံခြားရေးဝန်ကြီးဌာနကပြောပါရယ်။အမေရိကန်နဲ့ပြည်ထိုင်နိုင်ငံတို့ကလည်းအလားတူသတိပေးချက်တွေထုတ်ပြန်ထားပါရယ်။ဒါအပြင်အနောက်နိုင်ငံတွေကနေကြောင်းလိုင်းတချို့ဟာလည်းအဲ့ဒီဒေသကိုနေကြောင်းခီးစဉ်ပြေးဆွဲပြန့်တက်မှုတွေကိုရပ်ဆိုင်းထားပါရယ်။